ဒီတစ်ပတ်အာရှစီးပွားရေးကဏ္ဍမှာတော့နိုင်ငံခြားတင်ပို့နေတဲ့အိန္ဒိယကဗဇွန်ထုတ်လုပ်ငန်းအလို့ယုံတွေမှာလုပ်ငန်းခွင်နဲ့ကျန်းမာရေးညီညွတ်မှုမရှိတာအပြင်အလို့သမားအခွင့်အရေးချိုးဖောက်မှုပါရှိနေတဲ့အကြောင်းနဲ့တရုတ်နိုင်ငံနဲ့တင်သွင်းတဲ့ဩစတြေးလျဝိုင်တွေကိုသွင်းကုန်ကုန်ကောက်ယူတာရုပ်သိမ်းလိုက်တဲ့အပေါ်ဩစတြေးလျနိုင်ငံကကြိုဆိုလိုက်တဲ့အကြောင်းကိုတင်ပြချင်ပါတယ်ကျွန်တော်ညံဝင်းအောင်ပါအမေရိကန်ပြည်ထောင်စုမှာတုံးဆွဲနေတဲ့ဗဇွန်အများစုကိုအိန္ဒိယနိုင်ငံကတင်ပို့နေတာဖြစ်ပါတယ်။ဗဇွန်တွေကိုဈေးနှုန်းချိုသာစွာနဲ့အိန္ဒိယကတင်သွင်းနေတာပါ။အကြောင်းကတော့အိန္ဒိယဟာသူ့ပြည်တွင်းမှာအလို့သမားတွေကိုလိုအားကဈေးနှိမ်ပေးတာကြောင့်ပါ။လုပ်ငန်းခွင်ကလည်းစံချိန်စံညောမပြည့်မီတဲ့အခြေအနေအောက်မှာရှိပါတယ်။အိန္ဒိယဗဇွန်ထုတ်လုပ်ငန်းခွင်အခြေအနေတွေသိရဖို့ AP သတင်းဌာနကအန္တရာပရာဒက်ရှ်ပြည်နယ်ကဗဇွန်ဝင်းမြူကန်နဲ့ဗဇွန်အခွန်နွားထုတ်လုပ်ရေးအလုပ်ယုံတွေကိုတွားရောက်လေ့လာခဲ့ပါတယ် Workers traditionally women and children who are working very long ဗဇွန်အခွန်နွားရဲ့အလုပ်ယုံတွေမှာအမျိုးသမီးနဲ့ကလေးငယ်တွေအဓိကလုပ်နေကြတာပါအေးခဲတဲ့အထီးတွေးနဲ့နိုင်ပေါင်းများစွာမတ်တက်ရက်ပြီးတော့တော်တော်ကိုစိုးဝါတဲ့အခြေအနေမျိုးမှာလုပ်ရပါတယ်ဒါသူတို့ကျန်းမာရေးကိုအတော့ကိုထိခိုက်စေပါတယ်ရရဲ့လူခကြပြန်တော့လည်းနေလွတ်ပါတယ်အများစုကလူသမားအခွင့်အရေးမျိုးမရဘဲနဲ့ချိုးဖောက်ခံနေရပါတယ်။ဗဇွန်အခွန်နှောင်းတဲ့အလို့သမားတွေဟာဆယ်နာရီဇက်တိုက်အလုပ်လုပ်ရပေမဲ့တစ်နေ့ကို4ဒေါ်လာလောက်သာရကြပါတယ်။အိန္ဒိယမှာအနည်းဆုံးလုပ်ခတစ်နေ့ကို6ဒေါ်လာရှိတာကြောင့်ဗဇွန်အခွန်နှောင်းလူသားတွေရဲ့လုပ်ခဟာတာမန်ထက်ကို2ဒေါ်လာလောက်နည်းနေသေးတာပါ။ဒါအပြင်ကြိုပို့စည်းရိတ်လုပ်ငန်းခွင်ထမင်းစည်းရိတ်စသဖြင့်ပြန်နှုတ်သလိုထိခိုက်ဒဏ်ရာရရင်လည်းဆေးကုသမှုခံစားခွင့်မပေးဘူးလို့ဆိုပါတယ်ဒီလိုမျိုးအေးခဲနေတာကိုတောက်လျှောက်ကင်တွဲလုပ်နေရမယ်ဆိုရင်ကြာလာတဲ့အခါအရေးပြားယောဂအပါအဝင်ကျန်းမာရေးပိုထိခိုက်လာမယ်လို့ဆရာဝန်တွေကသတိပေးနေပါတယ်ကျန်းမာခွဲခြားမှုရှိတဲ့အိန္ဒိယနိုင်ငံမှာမျိုးသမီးတွေအတွက်အလုပ်ကင်ရှားပါတာကြောင့်လုံအားကနေပင်မဲ့လည်းအခုလိုအလုပ်ကိုကြိတ်မိတ်လုပ်နေကြရပါတယ်2022-23ဆင်းရဲအရာအမေရိကန်ကိုရေခဲရိုက်ထားပြီးသားဗဇွန်တင်ပို့ခဲ့ကြတဲ့နိုင်ငံတွေထဲမှာအိန္ဒိယကအများဆုံးဖြစ်ပြီးဒေါ်လာတန်း 8,000 ကျော်ပိုရှိပါတယ်ခင်ဗျာ။ဩစတြေးလျနိုင်ငံတို့ဝိုင်တင်သွင်းမှုကိုတရုတ်နိုင်ငံကလွန်ခဲ့တဲ့3နှစ်အတွင်းတားမြစ်ကန့်သတ်ခဲ့ပြီးနောက်အခုတော့ဝိုင်သွင်းကုန်ကွန်စီးကျမှုကိုကင်းလွတ်ခွင့်ပေးလိုက်တဲ့အတွက်ဩစတြေးလျဝိုင်လုပ်ငန်းရှင်တွေအတွက်အသက်ရှူချောင်သွားစေပါတယ်။ As of today,tariffs are being removed over အခုဆိုရင်တရုတ်နိုင်ငံနဲ့တင်သွင်းနေတဲ့ဩစတြေးလျဝိုင်တွေအပေါ်သွင်းကုန်ခွင့်ကင်းလွတ်ခွင့်ပေးလိုက်တဲ့အတွက်ဝိုင်ထုတ်လုပ်နေတဲ့လုပ်ငန်းရှင် 2,000 လောက်အတွက် 2024 ခုနှစ်တည်းအလုပ်ကင်တွေပြန်ပြီးအဆင်ပြေလာတော့မှာဖြစ်ပါတယ်။2021ခုနှစ်တုန်းကဆိုရင်တရုတ်နိုင်ငံနဲ့တင်သွင်းတဲ့ဩစတြေးလျကုန်ပစ္စည်းတွေအပေါ်အခွန်စည်းကြမှုက218,000,000 နှုန်းကျော်ထိရှိခဲ့ပါတယ်။ကိုဗစ်ရောဂါပိုးဟာတရုတ်နိုင်ငံကြောင့်စားဖြစ်ခဲ့ရတာလို့ဩစတြေးလျကဆူဆွဲပြောဆိုရင်းဒါအိုစုံစမ်းစစ်ဆေးမှုလုပ်တင်တယ်လို့ပြောဆိုမိချိန်ကတည်းကဆလို့တရုတ်နဲ့ဩစတြေးလျနှစ်နိုင်ငံကြားတင်းမာမှုတွေပိုပိုပြီးတော့ကြီးထွားလာခဲ့ပါတယ်တရုတ်အစိုးရရဲ့ပိတ်ပင်မှုတွေကြောင့်ဩစတြေးလျပို့ကုန်တန်ဖိုးဒေါ်လာ13 billion လောက်ဆုံးရှုံးနှစ်နာနေရတယ်လို့ဆိုပါတယ်တရုတ်ကပိတ်ပင်ထားဆဲဖြစ်တဲ့အမေသားနဲ့ကြောက်ပဇွန်အရှင်တွေတင်းသွင်းမှုကိုလည်းအမြန်ပြန်ဖွင့်ပေးလိမ့်မယ်လို့ဩစတြေးလျဘက်ကမျှော်လင့်နေပါတယ်။တရုတ်ဟာပြီးခဲ့တဲ့နှစ်ကစလို့ဩစတြေးလျကလာတဲ့မူရောစပောင်းနဲ့ကြောင်ပီးသွေးတွေကိုလည်းသွင်းကုန်ခွန်ကင်းလွတ်ခွင့်ပေးရင်ဖြေလျှော့ပေးလာခဲ့တာပါ။တရုတ်နိုင်ငံကိုဩစတြေးလျဝိုင်အများဆုံးတင်ပို့ခဲ့စဉ်ကဒေါ်လာတန်980ကျော်ဖို့ထိရှိခဲ့ပါတယ်။ဝိုင်လုပ်ငန်းရှင်တွေအနေနဲ့ဝိုင်ကိုတမျိုးတည်းမဟုတ်ပဲအမျိုးမျိုးထုတ်လုပ်တင်ပို့ကြဖို့ဩစတြေးလျအစိုးရကလှုံ့ဆော်နေပါတယ်ခင်ဗျာ။ကျွန်တော်ညံဝင်းအောင်ပါ။